င်တင်ဆက်သွားမယ်တိုင်းရင်တည်င်းလွာကကြေဆိုပါတယ်မြန်မာနိုင်ငံတဝန်းတိုင်းရင်သားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်ပျက်တွေနဲ့တိုင်းရင်သားတွေရဲ့အတန်းတွေကိုထင်ဟတင်ဆက်ထားတာဖြစ်ပါတယ်မင်္ဂလာပါရှင်ကျမအမိပါနေဆက်ဒီသားတိုင်းသားသတင်းနောက်တွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလောကမှာနားဆင်ရမှာတွေကတော့ရှမ်းမြောက်ကနတ်မတူမြို့ကိုလက်မလွတ်ရရေးစစ်တပ်ကလေချောင်းတုံးတိုက်ခိုက်နေပါတယ်ဂရီနီပြည်လိုက်ကောမျိုးလော်ပီတာရွာဘက်မှာစစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့အရတအမျိုးသမီး၂ယောက်တိတ်ဆုံးသွားပါတယ်။သတင်းလွှာတွေထဲမှာတော့လွတ်လပ်တဲ့သတင်းမီဒီယာတွေစုပေါင်းပြီးလွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ IPCM ကိုဖွဲ့စည်းလိုက်တဲ့အကြောင်းနားဆင်ရဖို့ရှိနေပါတယ်။ကျမကနန်းဟောင်းမှာရှင်တရင်တွေကိုကိုရောဘတ်နဲ့အတူတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းနမ်တူမြို့နယ်မှာတအန်းတက်ကနေထိုးစစ်ဆင်တိုက်ခိုက်နေတဲ့ခမရ34တက်ကိုစစ်တပ်ကလေကြောင်းကနေပြန်လည်ပစ်ခတ်နေပါတယ်။နမ်တူမြို့လက်မလွတ်ရရေးဒီဇင်ဘာလ29ရက်မနက်3နာရီကတည်းကလေကြောင်းတုံးတိုက်ခိုက်နေတာဖြစ်ပါတယ်။နမ်တူမြို့နယ်ခိုးဖွေရွာအနီးမှာရှိတဲ့ခမရ34တက်ကိုလေကြောင်းကနေပစ်ခတ်တိုက်ခိုက်နေတာပါ။အဲ့ဒီတက်ကို TNL ကအခုပတ်အစောပိုင်းကစပီးတက်ကိုတက်သိမ်းနေတာကြောင့်စစ်တပ်ဘက်ကစစ်လေရင်3-4စီးနဲ့တံပြန်တိုက်ခိုက်နေတာလို့ဒေသခံတွေကပြောပါတယ်တိုက်ပွဲတွေကြောင့်ရွာသား90ရာခိုင်နှုန်းလောက်ကလာရှိုးဖက်နဲ့ဂျန်နဲ့10ရာခိုင်နှုန်းလောက်ကမန်ဇန်ဖုန်ကြီးကျောင်းနဲ့မုံရင်ဘက်ကိုတင်းရှောင်နေကြရပါတယ်ဂရနီပြည်လွယ်ကော်မျိုးလော်ပီတာရွာဘက်မှာစစ်တပ်က81မမလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့ရာခင်းနဲ့သွားတဲ့အရက်သားတွေက2ယောက်တေးပြီး9ယောက်လောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။အင်ကာနေမနဲ့ပိုင်းကရာခင်းနဲ့ကိုထော်လာကြီးနဲ့သွားနေချိန်81မမကြီးထိမှန်ပြီးအခုလိုထိခိုက်ဒေဆုံးမှုတွေရှိခဲ့တာလို့ဒေသရင်းသတင်းအရေးမြစ်ကပြောပါတယ်။ဒေဆုံးသူ2ယောက်လုံးကအမျိုးသမီးတွေဖြစ်ပြီးထိခိုက်ဒဏ်ရာရထားတဲ့သူတွေရဲ့အခြေအနေကလည်းစိုးရိမ်ရတယ်လို့ပြောပါတယ်။စစ်တပ်က81မမကြီးနဲ့လှမ်းပစ်ချိန်အဲ့ဒီအနည်းဝန်းကျင်မှာတိုက်ပွဲဖြစ်ပွားခြင်းမရှိဘူးလို့ဆိုပါတယ်မြောက်ဦးခရိုင်ရဲစခန်းနဲ့ငွေတောင်ပေါက်စစ်ကောင်စီစခန်းကိုရခိုင်တပ်တော်အေအေကတင်ပိုက်ပြီးတဲ့နောက်ရဲစခန်းကအချုပ်သား၁၁ယောက်လွတ်သွားပါတယ်အဲ့ဒီလိုလွတ်သွားတဲ့သူတွေရှိနေပေမဲ့တချို့ကတော့စစ်တပ်ကတိုက်ပွဲဆက်ဖြစ်တဲ့နေ့မှာပဲတခြားနေရာကိုဖမ်းခေါ်သွားခဲ့ပါတယ်ပုံမှန်905ကကြီးနဲ့အမှုရင်ဆိုင်နေရတဲ့တရင်ထောက်ခေါင်းကိုဖိုးတီဟာနဲ့ကိုကျော်စံဝေတို့အပါအဝင်၈ယောက်ကိုတော့မြောက်ဦးမှာတိုက်ပွဲတွေဆက်ဖြစ်ခဲ့တဲ့ဒီဇင်ဘာ24ရက်နေ့ကတည်းကစစ်ကောင်စီတပ်ကခေါ်ယူသွားတဲ့အတွက်မိသားစုဝင်တွေစိုးရိမ်နေကြတယ်လို့နှိစသူတွေကပြောပါတယ်။မြောက်ဦးခရိုင်ရဲစခန်းနဲ့မြို့အဝင်ကငွေတောင်ပေါက်စစ်ကောင်စီစခန်းကိုဒီဇင်ဘာလ24ရက်နေ့မနေ့ပိုင်းမှာရခိုင်တပ်တော်ကတပြိုင်တည်းတိုက်ခိုက်ခဲ့ပြီးဒီဇင်ဘာ26ရက်နေ့ည9နာရီခန့်ကအပြေးပိုင်သိမ်းယူခဲ့တာဖြစ်ပါတယ်။ကရင်ပြည်နယ်ကော့ကရိတ်မြို့ပေါ်မှာဒီဇင်ဘာလ26ရက်နေ့နဲ့25ရက်နေ့တိုက်ပွဲအတွင်နေအိမ်50ဝန်းကျင်မိလောင်ပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီဘက်ကရောကော့ကရိတ်မြို့ပေါ်အမှတ်5ရပ်ကွက်ကနေအိမ်တွေကိုဂလူထူပေါ်ကရင်အစည်းအရုံး KKO နဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF တွေကဒီဇင်ဘာ26ရက်နေ့မနေ့မှမီးရှို့ဖျက်ဆီးသွားတာလို့ဆွဆွဲထားပါတယ်။တော်လိုင်းတပ်ဖွဲ့တွေဘက်ကရောသူတို့လုပ်တာမဟုတ်ဘူးလို့ငြင်းဆူထားပါတယ်။ဒီဇင်ဘာလ1ရက်နေ့ကစခဲ့တဲ့တိုက်ပွဲတွေကြောင့်ကော့ကရိတ်မြို့ပေါ်ကဒေသခံ3000ဝန်းကျင်ဟာနေရွှန့်ခွာထွက်ပြေးနေရပြီးကော့ကရိတ်မြဝတီအာရှလမ်းမကြီးကလည်းအခုချိန်ထိအသုံးမပြုနိုင်သေးဘူးလို့ဒေသခံတွေကပြောပါတယ်အိန္ဒိယနိုင်ငံမနီပေါ်ပြည်နယ်မှာမတရားထိမ့်သိမ်းခံထားရတဲ့မြန်မာနိုင်ငံသား150လောက်ကိုကျွင်းချက်မရှိအ мян ဆုံးလွတ်ပေးဖို့နဲ့ခေါလုံသူတွေကိုကူညီကာကွယ်ပေးဖို့ India for Myanmar ကတောင်းဆိုလိုက်ပါတယ်။မနီပေါ်ပြည်နယ်ဝန်ကြီးချုပ် Environ Singh C ကဒီဇင်ဘာလ22ရက်နေ့ကအိတ်ဖွင့်ပေးစာတစ်စောင်ကို India for Myanmar အဖွဲ့ကပေးအပ်ပြီးတောင်းဆိုထားတာဖြစ်ပါတယ်။မနီပေါ်ပြည်နယ်မှာ Foreigner Act အမှုနဲ့ဖမ်းခံရသူမြန်မာနိုင်ငံသား150ဝန်းကျင်ရှိပြီးအများစုကတော့ပြစ်ဒဏ်နဲ့ငွေဒဏ်နဲ့ကြခံပြီးသူတွေဖြစ်ပါတယ်သူတို့ကိုအခုချိန်ထိနိုင်ငံခြားသားများထိမ့်သိမ်းရေးစံနာမှာထိမ့်သိမ်းထားတာကလွတ်လပ်ခွင့်နဲ့တရားမျှတမှုအခွင့်အရေးတွေဆုံးရှုံးစေတယ်လို့ဆိုပါတယ်လက်ရှိကျင်းပနေတဲ့စစ်တကြိမ်မြောက်မွန်ပြည်သစ်ပါတီဗဟုငီလာခမှာကပ္ပအခင်းအကျင်းမြမနိုင်ငံရေးစစ်ရင်းနဲ့ပါတီရေးရာလမ်းစဉ်တို့ကိုဆွေးနွေးသုံးသပ်ပြီးပါတီဥက္ကဋ္ဌအပါအဝင်ဗဟုခရိုင်နဲ့မြို့နယ်ကော်မတီဝင်အဆင့်ဆင့်တို့ကိုပြုဝဲမဲနဲ့အသစ်ပြန်လဲရွေးချယ်သွားမှာဖြစ်ပါတယ်ဒီလိုလှုပ်ဆောင်ဖို့ရှိပြီမဲ့ပါတီမူဝါဒအနေနဲ့ထူးခြားတဲ့အပြောင်းအလဲတစုံတရာမရှိလာနိုင်ဘူးလို့မွန်နိုင်ငံရေးလှိလာသူတွေကသုံးသပ်ကြပါတယ်ခရစ်စမတ်နေ့မနေ့ပိုင်းမှာစစ်တကြိမ်မြောက်မွန်ပြည်သစ်ပါတီဗဟုငီလာခကို
ရေချောင်းဖျားဒေသကဗဟုဌာနချုပ်မှဖွင့်ပွဲကျင်းပခဲ့ကြတာဖြစ်ပြီးညီလာခံမှာကိုယ်စားလှယ်ပေါင်း150တက်ရောက်နေပြီးနှစ်ပတ်လောက်အကြာကျင်းပသွားမယ်လို့မွန်လူငယ်တွေကပြောပါတယ်။အခုတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။တိုင်းပြည်အာဏာကိုစစ်တပ်ကသိမ်းပြီး၃နှစ်အကြာမှာတော့လွတ်လပ်တဲ့သတင်းမီဒီယာတွေစုပေါင်းပြီးလွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီ Independent Press Council မြန်မာကိုဖွဲ့စည်းလိုက်ကြပါတယ်။ဒီအကြောင်းကိုတော့ Nam Home ကတင်ဆက်ပေးထားပါတယ်ရှင်။အသွေးမတူတဲ့ဒေတာအခြေစိုက်သတင်းမီဒီယာတွေဟာမတရားမှုကိုစုပေါင်းဖယ်ထုတ်ဖို့တရားမျှတမှုကိုစုပေါင်းကာကွယ်ဖို့လွတ်လပ်တဲ့မီဒီယာတိုက်တွေအနေနဲ့ဆက်လက်ရည်ပြီးသတင်းနှမတွေကိုကာကွယ်ပေးနိုင်ဖို့ပုံသဘောတူညီမှုကိုဒီဇင်ဘာလ22ရက်နေ့မှာရရှိပြီးလွတ်လပ်သောမြန်မာသတင်းမီဒီယာကောင်စီကိုဖွဲ့စည်းနိုင်ခဲ့ပါတယ်။ကောင်စီမှာဥက္ကဋ္ဌအဖြစ်ရွေးချယ်တင်မြှောက်ခံလိုက်ရတဲ့ KIC သတင်းဌာနအက်ဒီတာချုပ်နန်းဖော့ကေကိုတွေ့ဆုံမေးမြန်းရမှာအခုလိုစပြောပါတယ်။ဒီလက်ရှိစစ်ကောင်စီရဲ့သတင်းမီဒီယာကောင်စီကနေပြီးတော့ဒါနိုင်ငံတကာ conference မှာကျွန်တော်ရှင်ဒါကျွန်တော်တို့ရေးသားနေတဲ့သတင်းတွေကfake news တွေဆိုပါဆိုပြီးတော့သွားပြီးတော့တင်ပြတာရှိတယ်။အာသူတို့ကိုယ်တိုင်ကနေပြီးတော့သတင်းအမှားကိုနိုင်ငံတကာကိုသွားပြီးတင်ပြနေတဲ့ဟာမျိုးကျွန်တော်တို့ကလက်ခံလို့မရဘူးပေါ့နော်။ဒါကြောင့်မို့နေဆက်ဖြစ်စီပြည်တွင်းပြပဖြစ်စီပေါ့နော်။နေရာဒေသတွေမှာရှိတယ်ကျွန်တော်တို့ပုံစံတူတဲ့လွတ်လပ်တဲ့သတင်းမီဒီယာတွေစုပြီးတော့ပြန်ပြီးတော့ကျွန်တော်တို့လွတ်လပ်တဲ့သတင်းမီဒီယာအလုံးကိုစားပြုတဲ့သတင်းမီဒီယာကောင်စီတစ်ခုရှိဖို့တော့လိုအပ်လာပြီ။ပြီးလို့ရှိရင်နိုင်ငံတကာမီဒီယာအစုအဖွဲ့တွေကိုလည်းလွတ်လပ်တဲ့မြန်မာသတင်းမီဒီယာကောင်စီဖြစ်ပါတယ်ဆိုတာမျိုးပေါ့နော်ကိုစားပြုမှုတစ်ခုရှိစေချင်လို့ကျွန်တော်တို့ကဒါကိုဖွဲ့စည်းလိုက်ခြင်းဖြစ်ပါတယ်ပေါ့ဟုတ်ကဲ့ IPCM ဖွဲ့စည်းပြီးတော့ကောင်စီအနေနဲ့ပါရီဆက်လုပ်သွားဖို့ရှိပါတယ်ရှင်သတင်းကျင့်ဝတ်တွေကိုလေးစားလိုက်နိုင်ရေးပြီးလို့ရှိရင်လည်းဒီတိုင်ကြားရေးရန်တရားတွေကျွန်တော်တို့လှုပ်ဆောင်သွားဖို့ရှိတယ်ညရာဒေသအတီးတီးမတူတဲ့ဒေသတွေမှာရှိတဲ့သတင်းထောက်တွေပေါ့နော်မြို့သမီးမြို့သားသတင်းထောက်တွေအားလုံးရဲ့လုံခြုံရေးနဲ့ဘေးကင်းရေးပေါ့နော်ကျွန်တော်တို့ရက်တီဗီလှုပ်ဆောင်သွားမယ်ပေါ့နော်မြန်မာနိုင်ငံမှာမီဒီယာလွတ်လပ်ခွင့်တွေရရှိရေးနဲ့အိမ်နီးချင်းနိုင်ငံသို့မဟုတ်နိုင်ငံတကာမှာရှိတဲ့မီဒီယာအစုအဖွဲ့တွေနဲ့ဒီမီဒီယာလွတ်လပ်ခွင့်တွေအတူတကွချိတ်ဆက်လှုပ်ဆောင်သွားဖို့ရှိပါတယ်ပေါ့ဖက်ဒရယ်ပြည်ထောင်စုဆော်တာနဲ့ပတ်သက်ပြီးတော့လည်းပြောတင်ကြလိုက်တော့ IPCM နေနဲ့ကဘယ်လိုချိတ်ဆက်လှုပ်ဆောင်သွားဖို့ရှိပါတယ်လဲရှင်ချိတ်ဆက်အနာဂတ်ဖက်ဒရယ်ပြည်ထောင်စုအပြန်လဲထူထောင်ရေးအထိပေါ့နော်သူသက်ဆိုင်ရာမီဒီယာတွေနဲ့ဒီသက်ဆိုင်ရာပြည်내အစိုးရလည်းဖြစ်ကောင်းဖြစ်မယ်အတိုင်းအစိုးရလည်းဖြစ်ကောင်းဖြစ်မယ်ဒီအစိုးရတွေနဲ့ကျွန်တော်တို့ကမီဒီယာ freedom တွေပြီးလို့ရှိရင်မီဒီယာပညာပေးလုပ်ငန်းတွေပေါ့နော်ကိုယ့်ရဲ့ရက်ရွာတွေအများပြည်သူကိုလည်းသတင်းဝန်ဆောင်မှုတွေပေးတဲ့အခါမှာပညာပေးမှုလုပ်ငန်းတွေအများကြီးလှုပ်ဆောင်သွားမီဒီယာအားဖြင့်ပေါ့နော်လှုပ်ဆောင်သွားဖို့လိုတယ်တစ်ဖက်မှာလည်းအာဏာမသိခင်က press council လုပ်ခဲ့ဘူးတဲ့မန်တိုင်၄ရက်တွေ့ဆုံပွဲသူမဟုတ်လည်းဆွေးနွေးပွဲစကားဝိုင်းတွေကျွန်တော်တို့ဆက်လက်လှုပ်ဆောင်သွားချင်းပြည်နယ်တောင်ပိုင်းပလောဝမြို့နယ်အတွင်းတိုက်ပွဲဖြစ်ပွားမှုတွေကြောင့်အစ်ဘေးတိန်ရှောင်နေကြတဲ့ဒေသခံပြည်သူတွေဟာစာဝတ်နေရေးအခက်ကြုံနေကြပြီးအရေးပေါ်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့ပလောဝကိုပိုင်အုပ်ချုပ်သောခရိုင်ကောင်စီကထုတ်ပြန်ပါတယ်အကြောင်းစုံကိုတော့ကိုရော့ဘတ်ကစူးစီးထားပါတယ်လေဝမြို့နယ်စမီးမြို့ကစစ်ကောင်စီအခန်းရမှာစခန်းချထားတဲ့ပြူဟာကုန်းကိုဒီဇင်ဘာလ14ရက်နေ့ကရခိုင်တပ်တော်အေကတိုက်ခိုက်ခဲ့ပြီးနောက်စစ်ကောင်စီတပ်နဲ့တိုက်ပွဲပြင်းထန်ဖြစ်ပွားခဲ့ရာကြောင့်စမီးမြို့ဒေသခံအားလုံးဤပါဘေးလွတ်တဲ့ရွာတွေဘက်ကိုထွက်ပြေးတိမ်းရှောင်ခဲ့ရပါတယ်လူမှုရေးအတွက်အရေးပေါ်အကူအညီတွေလိုအပ်နေတယ်လို့ပလောဝကိုပိုင်အုပ်ချုပ်သောခရိုင်ကောင်စီပလန်ချိုင်းတာဝန်ခံဆလိုက်မျိုးထိုက်ကပြောပါတယ်စမီးမှာဆိုရင်ဒီဇင်ဘာ14ရက်နေ့မှာစစ်တပ်ပွဲတွေဖြစ်တဲ့အချိန်မှာမြို့ပေါ်နဲ့ဒီပတ်ဝန်းကျင်မှာရှိတဲ့ဒီပေါ်တော့ဒီစမင်းရဲ့ပပလေးမှာလင်းငါမိုင်ကွာမှာရှိတဲ့ရော်တယ်လေးတဲ့အခုကဟိုဆက်ဆောင်နေတဲ့ခေါ်လုံးနဲ့ကြတာရှိတော့အရင်အဟောင်းပေါ့လေမြို့ပေါ်မှာရှိတဲ့အဟောင်းတွေရောမြို့ပေါ်ကလူတွေရောအဲ့ဒီပလဲစမင်းဝန်ကျင်မှာရှိတဲ့တောင်းကြော်လို့ရှိမှာပေါ့နော်ဒီကျွန်တော်ပလဲဝါရဲ့အထက်ပိုင်းမှာနော်နှုတ်ဘူးတော်အိုင်တို့မှာဆက်ရှင်လို့တဲ့အချိန်မှာအဲ့ဒီဝန်အရောအနည်းနာမှာရှိတဲ့ပြည်သူတွေရောပေါ့နော်ပြည်သူတွေရောပြီးတော့ကျွန်တော်ကတော့ဒီပီချောင်းဖက်မှာလည်းတဲ့လူတွေအများကြီးရှိတာပေါ့ပလဲဝါအထက်ပိုင်းမှာပေါ့နော်ဆက်ရှင်ပြောမယ်ဆိုရင်တော့တမျိုးနဲ့တော့ငါဆက်ဆောင်ပေါ်ရပါပဲစမင်းမြို့ဟာလူဦးရေ9000ဝန်းကျင်လောက်ရှိတဲ့မြို့ဖြစ်ပြီးရင်2018ခုနှစ်ကရခိုင်တပ်တော် AA နဲ့စစ်တပ်တို့ကြားတိုက်ပွဲကြောင့်ပလောဝမြို့နယ်တွေကဒေသခံပြည်သူ3000ဝန်းကျင်ကလည်းအဲ့ဒီမှာရှိတဲ့စစ်ဘေးရှောင်စခန်းနဲ့ခိုးလုံနေကြရတာဖြစ်ပါတယ်။အခုတော့စမီးမြို့ပေါ်မှာပါတိုက်ပွဲဖြစ်ပွားလာလို့မြို့ခံတွေနဲ့အတူစစ်ဘေးရှောင်တွေကမြို့ကိုစွန့်ခွာပြီးထွက်ပြေးတိမ်းရှောင်နေကြရတာလို့စလိုက်မျိုးထိုက်ကဆက်ပြောပါတယ်။စမီးအထက်ပိုင်းမှာကစစ်ဆောင်တွေတို့ဥယျာဉ်ကဒီရော်မှာရှိတဲ့လူအုပ်တွေထင်းပြများသွားတာ။ဥပမာရော်ကလူအုပ်ရဲ့တရားပြန်ကရှိတဲ့ရော်တွေမှာအကွာစစ်ဆောင်တွေက
ဒီနေ့သာလောင်ထားတဲ့ဆိုင်ပေါ်နော်စပါးတွေကတော့အဲ့မှာတလားလို့သာကြွေးတယ်ဆိုတော့တို့တော့မင်္ဂလာဖို့ပဲခင်ရောက်တယ်အနေထားပေါ့အဓိကတော့တာဝန်ကြီးကနံပါတ်1နံပါတ်2မှာကျွန်တော်ကျေးမဆောင်ဆောင်ပေါ့နံပါတ်3မှာကျွန်တော်တို့ရဲ့နေဖို့အမှုကားတွေပေါ့နော်ဒါတွေကကိုလစ်တရောမှာဖြစ်ပေါ်လို့အချက်ဖြစ်တယ်ပေါ့နော်ကိုလစ်ရှိဘလက်ဝတ်မြို့နယ်အတွင်းဒေါ်လာရင်အားစုတပ်ဖွဲ့တွေနဲ
ဘလဲဝကူပိုင်အုပ်ချုပ်သောခရိုင်ကောင်စီကဆိုပါတယ်အဲ့ဒီစစ်ဘေးရှောင်တွေအတွက်လိုအပ်နေတဲ့စားနပ်ရိက္ခာနေရာထိုင်ခင်းတဲ့ဈေးဝါပစ္စည်းတွေကူငီပေးကြဖို့ဘလဲဝကူပိုင်အုပ်ချုပ်သောခရိုင်ကောင်စီကတောင်းဆိုထားပါတယ်အခုဆက်ပြီးသတင်းအချင်းချက်ကိုနားဆင်ကြရမှာပါ။ရှမ်းမြောက်ကနမ်တူမြို့ကိုလက်မလွတ်ရရေးစစ်တပ်ကလေကြောင်းသုံးတိုက်ခိုက်နေပါတယ်။ကရင်နီပြည်လွယ်ကော်မြို့လော်ပိတရွာဘက်မှာစစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့လို့အယက်သားအမျိုးသမီးနှစ်ယောက်သေဆုံးခဲ့ပါတယ်။တရရှင်ကိုအခုနားဆင်နေကြတာကတော့နေဆက်ဒီတာကတိုင်းသားသတင်းလောက်တွေကနေအပတ်စဉ်တင်ဆက်ပေးနေတဲ့တိုင်းရင်းသတင်းလွှာပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆောင်ကြရအောင်ပါရှင်ကျမအမိပါ